အမကံပေးရမှုမျိုးအမကံရတာပါအာကိုမိပါရအမကံလို့တည်ရရဟုတ်လားဒါဆိုလို့ရှင်ဒါအဟိုနေမအယုံကြည်တော့မယ်လို့ပြောလိုက်အမကံအာဒါဆိုလို့ရှင်ဒါအဟိုနေမအယုံကြည်ရငါရနေပြန်ပြီးချိန်လိုက်ရဆိုလေဒီဟိုဒါအမှုစားဆက်တော့မယ်ရှင်နေမှာရှင်နေပြီးဆိုဘာတွေပြင်ဆင်ထားပြီလဲကိုနေနေအောင်ကျွန်တော်တို့ဘာမှထွက်ပြီးပြင်ဆင်ထားပါဘူးခင်ဗျကျွန်တော်အမှန်တိုင်းပေးတယ်မှာဘာမှမရှိပါဘူးဟုတ်
ူးရှိပါဘူးဒါလူတော့ကကြီးမှာဖြစ်ဆိုးဖြစ်စင်တဲ့ရတစ်ခုပဲပေါ့နော်ကျွန်တော်တွေ့တယ်ဒါသူများရဲ့လည်းဖြစ်သူပါတယ်ကျွန်တော်လည်းဖြစ်တယ်ပေါ့နော်မဖြစ်ဘူးလို့လည်းအများကြီးပါတယ်ဟုတ်ကဲ့အဖို့အမှုတော့ယုံကြည်မှုတော့ရှိတယ်ရှင်ကျွန်တော်အမှန်တရားပေါ်မှာပဲသွားမှာပါဗျာအဲ့တော့ကျွန်တော်ကယုံကြည်မှုဆိုတာကျွန်တော်အမှန်တရားပေါ်မှာပဲရည်ရွယ်ချက်ပါဟုတ်ကဲ့ပါတော့အစရပါเดี๋ยวกูดิโลซ้ําหมดแล้วกูเนี่ยบ่งได้ขาไปแล้วทีဟုတ်ဒါလူတော့ကကြီးမှာဒါရှိနေတဲ့ဖြစ်စဉ်တွေပါပဲအဲ့တည်းမှာမှဘုံသိက္ခာဆိုတာယောက်သားနဲ့မိန်းမကိုနဲ့မဟုတ်လားဒါတွေကရှိတတ်ကြပါတယ်ပေါ့နော်ဒါကလူတိုင်းတော်တော်များများမှာရှိတဲ့ကိစ္စတွေပါပဲဒါပေမဲ့ကျွန်တော်အနေနဲ့တော့ဒုတိယစင်နာတရားလည်းပြတော့ရှိတာပေါ့နော်မင်းသူတို့ကကျွန်တော်တို့ဘုံသိက္ခာပြည့်စုံတာရှိပါတယ်ကိုပတ်ဝကျင်တော်ကိုကြည့်နေအမြင်တွေရောပြောင်းလဲသွားတာရှိတာဒါလူတိုင်းကတော့သူတို့ရဲ့စိတ်ကူးသူတို့ရဲ့အမြင်တွေကတော့ရှိကြပါပါပဲအဲ့ဒီပေါ်ဆိုတော့ကျွန်တော်ဘာမှမရှိပါဘူးကျွန်တော်တို့လူတိုင်းပေါ်မှာချစ်ချင်းမဲ့ထားပါတယ်မိုးရိုးပြည့်ပါပါဘယ်လိုဖြစ်လဲပေါ့ဒီလိုအဖေပေါ်ပါပြောချင်ဘူး။ဟာပြောချင်ခင်ဗျ။ဟိုလည်းတင်လာလေဒီလိုဒီလိုကပါ။ဟောင်းနေပြီ။ဒီလိုပြတဲ့ချိန်မှာဒီလိုကြားတဲ့သွားတဲ့ခါမှာလည်းတင်နေတာမျိုးမရှိပါဘူးခင်ဗျ။မရှိပါဘူး။ကျွန်တော်လိုရိုးလို့ရှိရင်တော့ကျွန်တော်တို့လာပါပဲ။အခုလည်းကျွန်တော်လာတာတက်ပါပါ။ကျွန်တော်မကြခဲ့ဘူး။ဒီနေ့ကလာပါပါမယ်။ဒီနေ့ကလာပါပါမယ်။ချစ်ချင်လို့ဒီရှိဝတ်တဲ့ရပါတယ်။ဒါကျွန်တော်ရဲ့လိုရိုးလို့ရှိရင်ကျွန်တော်လာပါပဲ။ဘယ်သူဘယ်လိုမျိုးဖြစ်စီပါကျွန်တော်ဒီတိုင်းလို့ကျွန်တော်စဉ်းစားနေတာ။ကိုမကတော့အခုနိုင်မလို့ယုံကြည်ထား။အဲ့ဒါတရားကဆုံးဖတ်ပါလေ။ကျွန်တော်ဆုံးဖြတ်နေပါဘူး။မရပါဘူး။ဒီမှာတရားကိုတရားရုံးကိုလည်းပြောပြပါ။ဒါအကောင်းဆုံးပါပဲ။ဟုတ်ကဲ့။အများနဲ့ယုံကြည်ကြလားတက်ပါမယ်နော်။ဟုတ်ကဲ့လား။ဟုတ်ကဲ့။ဟုတ်ကဲ့။ဒီမှာတရားကိုလည်းတော့ဒီလိုတက်ပါတယ်ပြောပြတာကိုရှင်းပါမယ်။ဒီလိုတော့မရှိပါဘူးခင်ဗျာ။ကျွန်တော်လုံလုံလုံစီတော့နေရမှာပါ။ဟုတ်ကဲ့ပါ။ကျေးဇူးပါ။